အားလုံးမင်္ဂလာပါရှင်။ကျွန်မဒီနေ့ဖတ်ပြပေးမှာတော့ဆီယမနှင်းမာယာရေးသားထားတဲ့တိမ်ချွေမှုတက်ရှိကဘာမည်ဆောင်းမများစူးစီးမှုလေးအပိုင်းသုံးဖြစ်ပါတယ်ရှင်။တစ်တော့သိပင်ချစ်ခင်တဲ့လူမျိုးဒီနေ့နေဦးပိုင်းတော့ကဂျော်ဂျီယာနိုင်ငံလေးကိုကျွန်မအလဲပတ်ရောက်ခဲ့ပါတယ်။ဂျော်ဂျီယာနိုင်ငံကတချိန်ကဆိုဗီယက်ယူနီယံလက်အောက်ခံနိုင်ငံဖြစ်ခဲ့တဲ့အတွက်စီးရတဲ့နိုင်ငံတစ်နိုင်ငံလို့ဆိုနိုင်ပါတယ်။ဟောင်နွမ်းချင်းအရေးအယောင်တွေနဲ့ပြည့်နေနေတဲ့နိုင်ငံဖြစ်တယ်လို့နှစ်ပေါင်း2000ကျော်ကာလကရဲတိုက်ကြီးတွေရဲ့သမိုင်းနဲ့ထူးခြားတဲ့နိုင်ငံတစ်နိုင်ငံပါပဲ။နိုင်ငံထုတ်ကုန်မရှိတယ်လို့ခီးသွွားလုပ်ငန်းတစ်ခုတည်းဟူသာမှီနေရတဲ့နိုင်ငံဟာစီးရင်နွမ်းပါတယ်ဆိုတာရုပ်ပိုင်းဆိုင်ရာအပြင်းဆွေးနွေးကိုကြည့်ုံနဲ့သိသာလှပါတယ်။နိုင်ငံစီးရတယ်လို့ဆိုပေမဲ့နိုင်ငံသားတွေရဲ့စိတ်ဓာတ်နဲ့အသိပညာကတော့မစင်းရဲဘူးဆိုတာကိုခီးလန်းတနေရာမှာတွေ့ခွေမြင်ခွင့်လေးလာခွင့်ရခဲ့ပါတယ်။ကျမတို့ရေခဲတောင်ခီးစင်ကအပြင်ခီးတထောင်နားတဲ့ဘာဂျူမီဒေသကဒါဘာဆန်းရေကန်နေရာမှာရေခဲတောင်ပေါ်ကစီးဆင်းလာတဲ့တဘာဝစိမ့်ဆန်းရေတွေကိုပိုက်တွေနဲ့တွေ့ပြီးတော့ရေပုံမိုင်းလေးလှုပ်ပေးထားပါတယ်။တောင်ပေါ်ကဆင်းလာကြတဲ့ကားတိုင်းလူလူဟာကားပေါ်မှာအသိဉာဏ်လာတဲ့ရေဝူးတွေနဲ့ဒါဘာဆန်းကတောင်ညာဆန်းရေကိုထိယူသွားရတာတွေ့ရပါတယ်။တတ်မှတ်ထားတဲ့စံညုံစံညွန်းတွေနဲ့ကိုက်ညီတဲ့တောက်ရည်တန်းလို့တတ်မှတ်ပြီးထားတာမို့ကျမကိုယ်တိုင်လေပိုက်ကစီးချနေတဲ့စမ်းရည်ကိုလက်ခုံနဲ့ယူပြီးမီးစမ်းရင်းအနည်းနာမှတပ်ပုံရိုက်ဖို့ရှုခင်းရှာတော့စိုင်းမုတ်တစ်ခုကိုတွေးရပါတယ်။စာရီကိုဖတ်ဖို့အချိန်သိမ့်ရတာနဲ့ဘာရင်မဟုတ်ပဲစိုင်းမုတ်ကိုသာတပ်ပုံရိုက်ပြီးယူလာမိပါတယ်။ဒူဘိုင်းကိုပြန်ရောက်ပြီးတော့တတိယလူပြန်ကြည့်မိတဲ့အခါကျမှရုရှားဂျော်ဂျီယာစစ်ပွဲကာလတုန်းကပြုံးတီးသွားတဲ့တစ်တော်တွေနဲ့တဘာဝဖြစ်စဉ်တွေအကြောင်းကိုမှတ်တမ်းတင်ထားတဲ့စိုင်းဘုတ်ဖြစ်နေတာကိုတွေ့ရပါတယ်။2008ဩဂုတ်လတုန်းကဖြစ်ပွားခဲ့တဲ့စစ်ပွဲကြောင့်ဘာဂျူမီဒေသမှာအရေးရပင်950ဟက်တာအီကာကျော်ကျော်ထိခိုက်ခဲ့ပါတယ်။တစ်တော်အီကာတွေဟာဟက်တာအီကာ250ကျော်ဟာလုံးဝလောင်ကျွမ်းဆုံးရှုံးခဲ့ရပြီးတော့ကျန်တဲ့ဟက်တာအီကာ900ကျော်ဟာလည်းထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါတယ်။ဒီစစ်ပွဲကြောင့်ဘာဂျူမီဒေသကတစ်တော်အီကာအေရီယာရဲ့80ရာခိုင်နှုန်းခန့်အပျက်စီးဆုံးရှုံးခဲ့ပါတယ်။စစ်ပွဲကြောင့်ပျက်စီးခဲ့တဲ့ဂေယားစနစ်ဟာသူ့အလိုလိုပြန်ပြီးကောင်းမွန်သွားမှာမဟုတ်တဲ့အတွက်ဒေသခံတွေရဲ့ပူးပေါင်းဆောင်ရွက်မှုအားလည်းအထူးလိုအပ်တယ်လို့ပညာရှင်လုံဆောင်ခဲ့ပါတယ်။လက်တွေ့မှာလည်း2013ခုနှစ်မှာကုလသမဂ္ဂရဲ့အကူအညီကိုယူပြီးတော့အစိုးရရဲ့ဦးဆောင်မှုနဲ့တစ်တော်ထိန်းသိမ်းရေးလုပ်ငန်းတွေပြန်လည်လုပ်ကိုင်ခဲ့ကြပါတယ်။ဒီတတော်ထိန်းသိမ်းလုပ်ငန်းစဉ်တွေအတွက်ဖင်လန်နိုင်ငံငွေကြေးအထောက်ပံ့ပေးခဲ့ပါတယ်။ဘာဂျူမီဒေသကဒေသခံတွေကတက်တက်ကြွကြွပါဝင်ပြီးတော့ဝတ်တစ်ချာချင်းရှူပင်နဲ့အခြားချင်းရှူမျိုးနဲ့အပင်32,000ကျော်ဟက်တာအီက80ကျော်ပြန်လည်စိုက်ပျိုးခဲ့ပါတယ်။နောက်ထပ်စိုက်ပျိုးဖို့ဟက်တာအီက60ကျော်ကိုလည်းပြင်ဆင်ထားတယ်လို့ဆိုထားပါတယ်။ပျက်စီးဆုံးရှုံးမှုမှာနားရဲ့တဝက်နီးပါးလောက်ကိုအချိန်မဆိုင်မဲပြန်လည်အစားထိုးစိုက်ပျိုးဖို့ကြိုးစားကြတဲ့ဂျော်ဂျီယာနိုင်ငံသားတွေရဲ့လုံလောက်ဝရီယာကိုအတိုင်းသားမြင်ရပါတယ်။စစ်ကြောင့်တေးကြီးပျက်စီးဆုံးရှုံးခဲ့တဲ့ဆိုပေမဲ့လည်းအချိန်မီပြန်လည်ပြုပင်ဖို့ကြိုးစားခဲ့တဲ့ဂျော်ဂျီယာပြည်သူတွေရဲ့တစ်တော်တစ်ပင်ကိုတတ်မိုးထားတဲ့စိတ်ဓာတ်လေးကိုမချီးကျူးပဲမနေနိုင်ခဲ့ပါဘူး။မြမောက်ကာလမှာကဘာနဲ့အဝမ်းတစ်တော်ပြုံးသီးမှုတွေရှိခဲ့ပါတယ်။ကျမရှာဖွေဖတ်ရှုမိတဲ့အခါပြထားတဲ့ကိန်းကနန်းတွေဟာစိုးရင်စရာကောင်းလောက်အောင်မြင့်တက်နေတာကိုတွေ့ရပါတယ်။ဒီလိုကတ်သုံးပါရန်ရန်သူမျိုး၅ပါးကြောင့်ပျက်စီးခြင်းဖြစ်ရတာဟာပြန်လည်ထူထောင်ခြင်းတွေကိုမရောက်သလိုနေပါနေတာကိုလည်းတွေ့ရပါတယ်။တကဘာလုံးအတိုင်းတားရတစ်တော်ပြုံးတွင်းမှုနှောင်းဟာအာဖရိကတိုက်မှာနှစ်ဆပူများတယ်လို့ဆိုပါတယ်။အာဖရိကတိုက်ရဲ့အနောက်ဘက်ခြမ်းမှာဆိုရင်တစ်တော်ဧရိယာရဲ့90ရာခိုင်နှုန်းလောက်ဟာပြုံးတိခဲ့ပါတယ်။နိုင်ဂျီးရီးယားဆိုရင်လဲ1990ကနေ2005ခုနှစ်ထိ15နှစ်တာကာလအတွင်းမှာတစ်တော်ဧရိယာရဲ့87ရာခိုင်နှုန်းပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။ကင်ညာနိုင်ငံမှာဆိုရင်1963ခုနှစ်ကာလတုန်းကနိုင်ငံရဲ့တစ်တော်ဖုံးလွှမ်းမှုဧရိယာဟာ110ရာခိုင်နှုန်းရှိပေမဲ့2006ခုနှစ်မှာတော့တရားခိုင်နှုန်းတသာပဲကျန်တော့တယ်လို့ဆိုပါတယ်ဘရာဇီးနိုင်ငံရဲ့အမေဇုန်တစ်တော်ဟာလေ
သစ်တော်ပြုံးတိမှုအမြင့်ဆုံးအခြေအနေကို2008ခုနှစ်မှာကြုံခဲ့ရပါတယ်။2008ခုနှစ်သစ်တော်ပြုံးတိမှုနဲ့နှိုင်းယှဉ်မှုတွေအခါအမိဆုံးသစ်တော်ရဲ့ပြုံးတိမှုဟာ2008ခုနှစ်မှာ69ရာခိုင်နှုန်းထိတိုးတက်သွားတယ်လို့ဆိုပါတယ်။2030လောက်ဆိုရင်အမိဆုံးသစ်တော်ဟာမူလသစ်တော်ဤကရဲ့60ရာခိုင်နှုန်းလောက်ပြတ်သုံးခြင်းကိုရောက်တော့မယ်လို့ခန့်မှန်းထားခဲ့ကြပါတယ်။အရှိတော့အာရှနိုင်ငံတွေရဲ့သစ်တော်ပြုံးတိမှုနှုန်းကလည်းစိုးရိမ်စရာဖြစ်လာပါတယ်။အင်ဒိုနီးရှားနိုင်ငံမှာ2005ခုနှစ်အထိလည်လာချက်အရတဘာဝသစ်တော်ပြုံးတိမှုဟာ82ရာခိုင်နှုန်းရှိပြီးတော့အခြားသစ်တော်ပြုံးတိမှုကတော့40ရာခိုင်နှုန်းရှိခဲ့ပါတယ်။အနေပိုင်းဒေသတွေမှာဖြစ်တဲ့ဆူမာရာဒေသမှာဘိုနီယိုဒေသတွေမှာ2025ခုလောက်ကြာရင်သစ်တော်တွေမရှိသလောက်နှဲပါသွားတော့မှအစိုးရင်ရတယ်လို့ဆိုပါတယ်။သစ်တော်ပြုံးတိမှုနှုန်းအမြင့်ဆုံးနိုင်ငံ၅နိုင်ငံကတော့ဘရာဇီး၊အင်ဒိုနီးရှား၊ရုရှား၊မက္ကဆီကိုနဲ့ပါပူဝါနယူဂီနီနိုင်ငံတွေလို့ဆိုပါတယ်။တကမ္ဘာလုံးအတိုင်းအတာနဲ့သစ်တော်တွေပြုံးတိလာခဲ့လို့ရာသီဥတုတွေဆူဆူရွရွရွဖောက်ပြန်လာပြီးလာနီညာတွေအယ်နီညိုတွေဖြစ်လာတယ်။ကမ္ဘာကြီးပူနွေးလာတယ်။ခေတ်အစနစ်တွေလည်းတိတိတသားပျက်စီးလာခဲ့တယ်လို့ဆိုလို့ရပါတယ်။ဒီနေရာမှာဆိုစရာပြောစရာဆလာပါပြီ။ခေတ်အစနစ်တွေပြောင်းလဲလို့ကျမတို့မြန်မာနိုင်ငံမှာတဘာဝဘေးရန်တွေရာသီဥတုဆူရတဲ့တန်တွေကိုမချီမဆန်ခံစားနေရတာနှစ်ပေါင်းမနည်းတော့ပါဘူး။ဒီတော့ဘာကြောင့်လဲဆိုပြီးတော့ခေတ်အစနစ်ပြတ်သုံးခြင်းရဲ့တရားခံကိုရှာပါတယ်။တွေ့လေတွေ့ခဲ့ပါတယ်အဲ့ဒါကတော့ကဘာနဲ့အဝိုင်းရင်ဆိုင်နေကြရတဲ့သစ်တော်ပြုံးတိမှုပါပဲမြမပြည်မှာသစ်တော်ဧကအေရိယာ 48.3 ဂိုင်းနှုန်းရှိခဲ့မှုပါတယ်တစ်ချိန်လုံးကတနိုင်ငံလုံးအတိုင်းအတာရသစ်တော်ဖုံးလွှမ်းမှုဧရိယာဟာ 48 ရာခိုင်နှုန်းကျော်ရှိခဲ့တဲ့အတွက်တမမြတ်တဲ့ရာသီဥတုရှိခဲ့မှုပါတယ်အပြောင်းလဲတွေကတော့1990ကနေစတင်ခဲ့ပါတယ်1990ကနေ2010အထိနှစ်ပေါင်း20ကာလအတွင်းမှာသစ်တော်ဖုံးလွှမ်းမှုဧရိယာတစ်နှစ်ကို 3.95 ရာခိုင်နှုန်းအထိရှော့ချခဲ့ရတယ်။ကုလသမဂ္ဂကကောက်ယူထားတဲ့စစ်တမ်းတွေအရ2010အထိသစ်တော်ဧရိယာဟက်တာဤကပေါင်း9တန်းကျော်ရှော့ချလာတယ်လို့သိရပါတယ်။ရာခိုင်နှုန်းရပြောရမယ်ဆိုရင်တော့900ရာခိုင်နှုန်းကနေ20ရာခိုင်နှုန်းနီးပါးရှော့ချလာတယ်လို့ဆိုနိုင်ပါတယ်။2010ကနေ2018အထိကာလတွေကတော့ပိုလို့ဆိုးရွားစွာပျက်စီးဆုံးရှုံးနေမယ်လို့မျှော်လင့်ရပါတယ်။ဒါပေမဲ့ကိန်းဂဏန်းတွေအနေနဲ့တိတိကျကျမတွေ့မိသေးပါဘူး။မြန်မာနိုင်ငံတနံတလျားမှာမျက်စိနဲ့တအံ့မြင်ခဲ့ရတဲ့တောကုန်းတောင်ကုန်းတွေသစ်တောတွေဆိုးရွားစွာပျက်စီးခြင်းရဲ့သက်သေတွေပါပဲ။တစ်ဆက်တည်းမှာပဲဒီသစ်တောတွေကနေရာမြေချောင်းတွေမှာကုန်းနေရင်းဒီတတဝါနိုတိုက်တတဝါတောတာတတဝါနဲ့ညအမျိုးပေါင်း1,900မျိုးလို့မိတင်းအသက်ရှင်ကြတယ်လို့ဆိုပါတယ်ဒီသက်ရှိဇီဝမျိုးစိတ်တွေတဲက 4.8 ရာခိုင်နှုန်းဟာမြန်မာပြည်ကလွဲပြီးအခြားတိုင်းပြည်တွေမှာမရှင်းနိုင်နိုင်တယ်လို့5.9ရာခိုင်နှုန်းဟာလည်းအသက်ရှင်နေထိုင်မှုချိတ်ချောက်ခံနေရတယ်လို့ဆိုပါတယ်မြမသစ်တော်တွေဟာကာဗွန်မက်ထရစ်တန်ချိန်ပေါင်း1,654တန်းကိုထိမ့်သိမ်းထားပါတယ်သက်ရှိသက်မဲ့တွေကမတည်မြဲခြင်းရဲ့ပြယုတ်တွေပါဒါပေမဲ့မတည်မြဲခြင်းရဲ့နောက်ကွယ်မှာဘာကြောင့်မတည်မြဲလဲဆိုတာကိုပြန်ဆန်းစစ်ဖို့လိုသလိုပြတ်သုံးပြီးတဲ့နောက်ပိုင်းမှာမရှိမဖြစ်လိုအပ်တဲ့အရာတွေကိုပြန်လည်ဖြည့်ဆည်းဖို့လိုအပ်ပါတယ်။တဘာဝဘေးရန်တွေဖြစ်ရတဲ့နာကေမုန်တိုင်းကြောင့်ကျမတို့မျက်စိရှိမှတွေသစ်ပင်ကြီးတွေအပင်လိုက်အမြစ်ကနေလန်ထွက်ပြီးပျက်စီးခဲ့တာကိုတွေ့ခဲ့မှုပါတယ်။ဒါပေမဲ့ပျက်စီးသွားတဲ့သစ်ပင်ကြီးတွေကိုအစားထိုးဖို့ထိထိရောက်ရောက်ပြန်လည်ကုစားတာမျိုးမရှိသလောက်ကိုနှဲပါနေခဲ့ပါတယ်။သစ်တော်သစ်ပင်နဲ့ပတ်သက်လို့အသိပညာရှင်အတတ်ပညာရှင်တွေကစိုးရိမ်တကြီးထောက်ပြရှင်းပြနေတဲ့ဆောင်းပါးတွေကိုဖတ်ရတော့လဲမြမပြည်ကသစ်တော်တွေသစ်ပင်တွေကိုအရေးတကြီးထိမ့်သိမ့်ဖို့လိုနေပြီဆိုတာကိုတွေ့လာရပါတယ်မြမနိုင်ငံမှာသစ်တော်ပြုံးတိမှုဟာလက်ရှိပုံစံအတိုင်းဆက်သွားနေမယ်ဆိုရင်လာမယ့်အနှစ်30လောက်မှာမြေစီလွာမြေလွာတွေခန့်ကျောက်ပြီးတော့ကန္နာရဖြစ်ထွန်းသွားနိုင်တယ်လို့သတိပေးကြပါတယ်ဒီလိုဆိုးဆိုးရွားရွားမဖြစ်အောင်လက်ရှိကြံ့နေသေးတဲ့အပင်တွေကိုစနစ်တကျထိန်းသိမ်းထားဖို့လိုအပ်တယ်လို့သစ်ပင်တွေထပ်ဆိုင်နိုင်မှုလည်းလိုအပ်ပါတယ်။ပြုံးနေသွားတဲ့သစ်ပင်တွေကိုဥပိ္ပကပြုထားတာကတော့ဆိုးကျိုးပေါ်ဆိုးကျိုးထပ်ဆင့်စေတဲ့အကြောင်းတရားလို့သာပြောနိုင်ပါတယ်။ကာကွယ်ခြင်းဟာကုသခြင်းတည်းကောင်းကြီးလို့ဒီလိုနေရာမှာမဆိုဝင်ပါဘူး။က
ကာကွယ်ဖို့ကုစားဖို့အလုံးစုံအသိပညာနဲ့စီမံခန့်ခွဲမှုကောင်းတွေကိုမဝင်မရဲတာမျှော်လင့်နေရလို့ပါပဲတကယ်တော့သစ်ပင်တပင်ကြီးစီဟာကျမတို့ကိုအများကြီးအကျိုးပြုပါတယ်တကြီးဝါကြီးတွေရှိရင်အရေးခိုခွင့်ရမယ်ဒီသစ်ပင်တွေကပဲအိုးဆုံးလွှာတွေကိုထိခိုက်စေမယ်လေတို့ညဉ့်ညမ်းစေတဲ့အညစ်အကြေးတွေကိုစုပ်ယူပေးတယ်သစ်ပင်မှာရှိရဲ့အရွက်တွေဟာအချိန်ပြင်းပြင်းကြာလာတဲ့မိုးရွာတွေကိုတား
ားတွေကလည်းကာဗွန်နိုက်အောက်ဆိုက်တွေကိုလေထုကနေဆုပ်ယူပြီးတော့လေထုညဉ့်ဉန်းချင်းကိုတနည်းတလန်းနဲ့ကာဝယ်ပြေးပြန်ပါတယ်။သစ်ပင်တစ်ပင်ထပ်ပိုလာတဲ့အခါမှာတော့သစ်တော်တဧကဟာလူဆက်ရှယ်အတွက်လိုအပ်တဲ့အောက်ဆီဂျင်ကိုလုံလုံလောက်လောက်ထောက်ပံ့ပေးနိုင်ပါတယ်။တချို့နေမှာပဲအဲ့ဒီသစ်တော်တဧကမှာရှိတဲ့သစ်ပင်တွေရဲ့တနည်းအတွင်းကာဗွန်နိုက်အောက်ဆိုက်ဆုပ်ယူမှုနှုန်းဟာဂေါတစီကမိုင်မောင်း 26,000 မောင်းလို့ထွက်လာမဲ့ကာဗွန်နိုက်အောက်ဆိုက်ဓာတ်ငွေတွေနဲ့ညီမျှပြန်ပါတယ်။သစ်ပင်တစ်ပင်ရဲ့အချောက်အလေးချိန်တစ်ဝက်ဟာသူတို့ဆုပ်ယူထားတဲ့ကာဗွန်နိုက်အောက်ဆိုက်ဓာတ်ငွေတွေလို့ဆိုကြပါတယ်။ဒါရီယာသစ်ပင်တွေရဲ့လူသားတွေကိုတိုက်ရိုက်အကျိုးပြုမှုလို့ဆိုလို့ရပါတယ်။အခြားသောသက်ရှိသတ္တဝါတွေကိုလည်းသစ်ပင်တွေကတော်ပိုက်ပြီးအကျိုးပြုနေပါတယ်။မြမပြည်မှာတကယ်လက်တွေ့တာသစ်ပင်ဆိုင်နိုင်မယ်ဆိုရင်တကယ်ကိုဖြစ်မြောက်အောင်မြင်နိုင်မယ်ဆိုတာရင်ထဲကနှစ်နှစ်ကာကာယုံကြည်ပါတယ်။ကျမမိတ်ဆွေတယောက်ဟာမော်ဘီဘက်ကမြေအက20ကျော်မှာအရေးရာသစ်ပင်တွေစိုက်ပြီးတော့တဘာဝတအုပ်လေးလိုဖန်တီးနိုင်ခဲ့အောင်တွေ့ခဲ့မှုပါတယ်။အဲ့ဒီခြံလေးတွေကအဖို့ချင်းဟာစောင်းနှင်းမှာဆိုရင်မင်းမျိုးနဲ့ကလောတို့လိုအေးမြတဲ့ကိန်းငန်းတစ်ခုကိုပြခဲ့ပါတယ်။နေကာလာမှာလည်းရန်ကုန်မြို့ထဲမှာလို့မပူပေးမယ်အပူချိန်တိတိတသာရှော့ကြနေတာကိုလည်းလက်တွေမြင်တွေ့မှုပါတယ်မြို့ပြဒေသတွေမှာသစ်ပင်တွေစိုက်ပျိုးမယ်ဆိုရင်အပူချိန်71ကနေ25ဒီဂရီစင်တီဂရိတ်ထိရှော့ချထိမ့်သိမ့်ပေးနိုင်တယ်လို့ကြားခဲ့ဘူးလေတော့မော်ဘီကသစ်တော်ပစ္စည်းလေးဟာဒီအဆိုမှန်နေဆိုတာကိုအကောင်းဆုံးသက်သေပြခဲ့တယ်လို့ဖြစ်ပါတယ်မြို့ပြတွေမှာအပူချိန်မြင့်တက်တာကိုHis Island များဖြစ်ထွန်းခြင်းလို့ခေါ်ပါတယ်။ဒါကြောင့်မြို့ကိုအပူချိန်ထိမ့်မှုလေတန့်စီဖို့အတွက်မြို့ရင်းမှာအရေးရာသစ်ပင်တွေစိုက်ပျိုးချဖို့အရေးတကြီးလိုအပ်လာပါတယ်။ရန်ကုန်မန္တလေးမြို့ကြီးတွေလိုလူနေထူထပ်လာတဲ့မြို့တွေမှာအပူချိန်ကိုအတက်နိုင်ဆုံးအမြန်ဆုံးရှော့ချနိုင်မှုအတွက်တဦးချင်းတယောက်ချင်းအသိစိတ်နဲ့သစ်ပင်တွေကိုစိုက်နိုင်သလောက်စိုက်နိုင်ဖို့သာမျှော်လင့်မိပါတယ်။သစ်ပင်စိုက်ပျိုးခြင်းဟာပစ္စုပန်ရောအနာဂတ်အတွက်ပါကောင်းမွန်တဲ့လုံရက်တွေပါပဲ။သစ်ပင်ကရလမ်းမယ်အဖို့မပြတ်နိုင်တဲ့အကျိုးကျေးဇူးတွေကိုနားလည်ကြသူတွေကျမတို့နိုင်ငံမှာနေလာပါသေးတယ်။ဒါလည်းယုံရင်းခဲ့တဲ့ပညာရေးစနစ်တစ်ခုကြောင့်များလားလို့တန်တရားဖြစ်မိပါတယ်။ကေယားစနစ်ဆိုးဆိုးရွားရွားပျက်စီးနေတဲ့ကျမတို့နိုင်ငံမှာသစ်တော်သစ်ပင်ကိုအလေးထားရမယ်ဆိုတဲ့အသည့်လေးတွေလိုအပ်နေပါသေးတယ်။ကျမတို့ပတ်ဝန်းကျင်မှာသစ်ပင်တပင်ခုတ်ဖြတ်ဖို့ဆုံးဖြတ်ချက်လွယ်လွယ်ချတတ်သူတွေလက်မယွန့်သူတွေကရှိနေခဲ့ပါတယ်။ကျမတို့တကယ်လိုအပ်နေတာကသစ်ပင်တွေကိုတမိုးထားတတ်သူ၊ဂိယုတဆိုင်ပြိုးထောင်မှုလက်မယွန့်သူတွေနဲ့သစ်ပင်ခုတ်ဖို့အတွက်စဉ်စားစဉ်းကျင်နိုင်တဲ့သူတွေပါပဲ။ကျမလက်ရှိနေထိုင်နေတဲ့ RS ဆော်ပွားများပြည်တော်စုကတော့မူလပထမဂန္ဓာယနိုင်ငံပါပဲ။ဂန္ဓာယဒေသကနွေရာသီနဲ့မြန်မာပြည်ကနွေရာသီတို့ရဲ့မြေကလာချင်းအတူတူမှာကန္နာယနွေရဲ့အပူချိန်49ဒီဂရီနဲ့50ဒီဂရီမှာကျမတို့နေနိုင်သွားနိုင်လေပတ်နိုင်ပါတယ်။နေရာတိုင်းလေပိဆက်တွေရနိုင်တာတခုတည်းကြောင့်တော့မဟုတ်ပါဘူး။အပူချိန်ပြင်းထန်တဲ့ဒေသတွေမှာနွေရဲ့တန်ကိုကြံ့ကြံ့ခံနိုင်မှုအခြားအကြောင်းအရာတွေအများကြီးရှိနေခဲ့ပါတယ်။ဒါပေမဲ့မြန်မာပြည်ရဲ့နွေကာလအပူချိန်50ဒီဂရီကျော်မှာကျမတို့အပြင်ထွက်ဖို့လေပတ်တော်လာဖို့အခက်ခဲရှိလာပါတယ်။တခါတလေမှမြမပြည်ရဲ့အပူချိန်ဟာကန္နာရာတိုင်းပြည်ထက်ပိုနှင့်နေပါသေးတယ်။အထူးသဖြင့်ရန်ကုန်မြို့မှာဆိုရင်နေရဲ့အပူဓာတ်နဲ့ကားအိတ်စောတွေကထွက်လာတဲ့မင်းကိုဝင်ရချာမှာပူလောင်တဲ့တံနဲ့အိုက်ဆက်တဲ့တံကိုပိုခံစားရပါတယ်။ UAE နိုင်ငံကတော့နိုင်ငံဖွံ့ဖြိုးလာတာနဲ့အမျှတဘာဝပတ်ဝန်းကျင်ကိုအလေးထားလာပါတယ်။ကန္နာယကို OAC ဖြစ်အောင်ငွေအများကြီးသုံးပြီးတော့ဖန်တီးပြောင်းလဲဖြစ်ခဲ့ပါတယ်။ဥတုရာသီတောကုန်မီဆိုတာကိုကောင်းကောင်းသိတဲ့အတွက်တဘာဝတော်တန်းတော်အောင်နဲ့သစ်တော်တွေကိုဝေဝေဆဆစိုက်ပျိုးပါတယ်။ရာသီဥတုဆိုးဝါးနေချိန်မှာ
မိုးအတူတွေရွာပြီးအပူချိန်ကိုထိန်းမိပါတယ်ခန္ဓာရည်ထဲမှာလှုပ်ယူဆိုင်ပြိုးထားတဲ့တစ်တောတန်းတွေဂျုံအတုတူးမြောင်းအတုရေတခုအတုနဲ့မိုးအတူတွေကမြတ်တာတဲ့ဂေယစနစ်တစ်ခုကိုဖြစ်လာဖို့ဖန်တီးထားတဲ့သက်သေတွေပါပဲအထူးသဖြင့်ခန္ဓာရမှာအထူးကယူဆိုင်ပြီးပြုစုပြိုးထောင်ထားတဲ့တစ်ပင်တောတန်းတွေကနေရာတိုင်းမှာရှိနေတာပါပဲတစ်ပင်တွေဆိုင်ပြိုးဖို့တည်တံပတ်ချက်ရှာထားပြီးစီမံကိန်းအတိုင်းအကောင့်တွေပေါ်စိုက်ပြိုးခဲ့လို့ကျမနေထိုင်နိုင်ရဲ့ဆယ်နှစ်တာကာလအတွင်းမှာတနိုင်ငံလုံးမှာတစ်ပင်တွေဝေဝေဆာဆာနဲ့စိမ့်လန့်လာတာကိုသတိထားမိခဲ့ပါတယ်။2015ခုနှစ်တုန်းကသတင်းစာတစ်စောင်မှာစိမ့်စိမ့်ဆူဆူတော်လန်တစ်ခုဖန်တီးမဲ့စီမံကိန်းတစ်ခုအကြောင်းကိုဖတ်ခဲ့မှုပါတယ်။ဒူဘိုင်းမြို့ရဲ့လမ်းမကြီးဖြစ်တဲ့ရှေးစာရလမ်းမကြီးရဲ့လမ်းဘေးဝေးရာတစ်လျှောက်မှာကွန်ကပယ်လို့ခေါ်တဲ့ရေယာတစ်ပင်တွေနဲ့ပုံရိပ်တန်းတွေတန်းစီပြီးစိုက်မယ်လို့သတင်းမှာဆိုထားပါတယ်။ဒူဘိုင်းမြို့ကနေအဘူဒါဘီမြို့နယ်စပ်အထိတစ်ပင်ပေါင်း 9,000 ကျော်နဲ့ဈာထဲမှာပုံရိပ်ပင် 18,000 ကျော်ညှက်ပြီးစိုက်မယ်စီမံကိန်းအကြောင်းကိုဖော်ပြခဲ့ပါတယ်။ဒီစီမံကိန်းကဒူဘိုင်းစီမံတရားရေးကော်မတီရဲ့ UAE ငွေတာဟန်14သန်းဒေါ်လာ4သန်းခန့်တန်ဖိုးရှိတဲ့မြို့တော်စိမ့်လန်းစုပြည်စီမံကိန်းရဲ့တစိုက်တသေးသားလို့ဆိုထားပါတယ်။တစ်ပင်တွေကိုရေပေးဖို့ရေမော်တာတွေရေကန်တွေနဲ့28ကီလိုမီတာရှည်တဲ့ပိုက်လိုင်းတွေလည်းပါဝင်ပါတယ်။ဟန်ကြီးလမ်းမကြီးရဲ့တစ်ဖက်တစ်ချက်မှာတစ်ပင်တွေစိုက်ရခြင်းအဓိကရွေချက်ကတော့လမ်းမကြီးကိုအလားဆင်ဖို့နဲ့မြို့ပြရဲ့ကာဗွန်ငွေ့တွေရှော့ချဖို့လို့ဆိုပါတယ်။ဒီတစ်ပင်နဲ့ပုံရိပ်ပင်တဲ့ဟာအဝေးပြေးလမ်းမကြီးပေါ်ကိုလေနဲ့အတူတက်လာတတ်တဲ့ကန္နာရတွေဟာသဲတွေကိုပါကာကွယ်တားဆီးပေးနိုင်မယ်လို့ဆိုပါတယ်။အထူးသဖြင့်သဲမုန်တိုင်းတိုက်ခတ်ချိန်တွေမှာလမ်းပေါ်ပလူပြန်ပြီးတက်လာတတ်တဲ့သဲတွေကိုဒီတစ်ပင်တွေကတတိုင်းတစ်ခုလိုတားဆီးနိုင်မယ်လို့ဆိုထားခဲ့ပါတယ်။တစ်ပင်တွေရာရာသီဥတုတန်မျိုးစုံကိုနှီးပေါင်းစုံနဲ့ကာကွယ်ပေးနိုင်တယ်ဆိုတာကိုကန္နာရကတစ်ပင်တွေကပါပြောပြခဲ့ပါတယ်။တဘာဝတရားဟာဘေးအရာနည်းမှာတတ်မှုဖြစ်လို့မရနိုင်အောင်တန်ချီမြင့်လှပါတယ်။တဘာဝကပေးထားတဲ့လက်ဆောင်တွေရဲ့တတ်မှုကိုကိုယ်ပိုင်အသိစိတ်နဲ့တတ်မှုထားမြင့်တင်တတ်ဖို့လေးစားတတ်ဖို့လိုပါတယ်။တဘာဝသစ်ပင်ပန်းမှန်ရေးလို့မရှိလို့ရှားပါတဲ့ကန္နာယနိုင်ငံကအစိုးရငွေတွေကိုရေးလို့သုံးပြီးသစ်တော်သစ်ပင်တွေဖြစ်လာအောင်ပြုစုပြိုးထောင်ခဲ့ကြပါတယ်။သူတို့ကတစ်တော်တစ်ပင်တွေရှိချင်းမရှိချင်းနောက်ွယ်ကတန်မိုးစစ်စစ်ကိုနားလည်ကြပါတယ်ဖိလစ်ပိုင်ခီးစင်တို့ကလည်းပလာဝမ်လို့ခေါ်တဲ့ကျွန်းစုလေးကနေတဆင့်မိုးတစ်တော်တစ်ခုစီကိုရောက်ခဲ့ပါသေးတယ်မိုးတစ်တော်အဝင်လမ်းမှာတန်မိုးထားအပ်သောတစ်တော်ဆိုတဲ့ဆိုင်းဘုံနဲ့တစ်တော်တစ်ပင်ရဲ့တန်မိုးရှိပုံကိုရေးထားတဲ့တတိပီးဆိုင်းဘုံတစ်ချို့ကိုတွေ့ခဲ့ရပါတယ်ကျွန်မသဘောကျတဲ့ရှာဆောင်လက်ပတ်ပင်တွေကိုတွေ့မိလို့နင်းနေလောက်ခိုးပြီးဒူဘိုင်းကိုတည်ခြင်းတယ်လို့ပြောမိတော့ကျမတို့ကိုလိုက်ပို့ပေးတဲ့တငယ်ချင်းကခူးလို့မရဘူးလို့ရှင်းပြခဲ့ပါတယ်။သူတို့နိုင်ငံတွေကတစ်တော်တွေပစ္စည်းတွေနိုင်ငံပြမစီတည်ဆောင်ခွင့်မပြုပါဘူးတဲ့။အဖိုးတန်တစ်တွေမစိုးထားနဲ့နွေပင်မြက်ပင်လေးတောင်ပြိပတဲ့ခွင့်မပြုတာကိုပြိပတိုင်းပြည်တစ်ခုမှလေးလာခွင့်ရခဲ့ပါတယ်။တဟာနိုင်ငံတိုင်းမှာရှိနေတဲ့တစ်တော်ထိန်းသိမ်းရေးရဲ့အခြေခံပါပဲဒီလိုကဘာဝအခြေခံမတူညီတဲ့နိုင်ငံတွေနဲ့မတူညီကြတဲ့ဂေယစနစ်တွေတစ်တော်ထိန်းသိမ်းရေးစနစ်တွေကိုလက်တွေ့ကျကျလေ့လာခွင့်ရလာတော့ကျမတို့မြန်မာနိုင်ငံရဲ့နိုင်ငံပိုင်တစ်တော်တွေအတွက်စိတ်ပူမိပြန်ပါတယ်မြို့မောက်ကာလမှာပြည်ရင်းတစ်ကတစ်တော်တွေဘလောက်ထိပျက်စီးဆုံးရှုံးခဲ့ပြီလဲဘလို့များပြန်လည်ထူထောင်ချမလဲလို့မိခွန်းတွေအများကြီးမေးမိပါတယ်။မနေ့တုန်းကတော့ပရာဟိတာတစ်ပင်ဆိုင်နေသူတွေရဲ့ကံကောင်းထောက်မှစာတည်ခင်ခင်မင်ခွင့်ရခဲ့ပါတယ်။တဘာဝပဝင်းချင်းကိုတမိုးထားလေးစားတဲ့သူတို့အဖွဲ့လေးရဲ့စိတ်နဲ့တနိုင်ငံလုံးမှာဆုံးရှုံးခဲ့တဲ့တစ်ပင်တွေကိုအတက်နိုင်ဆုံးကွက်လပ်ပြန်ဖြည့်ဖို့အတွက်လက်တွေ့ကျကျအကောင့်တွေပေါ်လာတဲ့လုပ်ငန်းရှင်တွေကိုပါလေ့လာခွင့်တွေ့ရရပါတယ်။ပရိုက်တာတစ်ပင်ဆိုင်တွေအဖွဲ့ဟာကျမတို့ကိုယ်တိုင်လည်းတတ်နိုင်တဲ့အတိုင်းအတာတစ်ခုတည်းပါဝင်ခွင့်ရခဲ့ပါတယ်။အစိုးရမှ NGO မှတဲ့ပရိုက်တာအဖွဲ့လေးဟာ2016ခုနှစ်ကစလို့မြန်မာနိုင်ငံတွင်းကမြို့ကြီးတွေမှာအရေးအယာတစ်ပင်ကြီးတွေစိုက်ပျိုးခဲ့ပါတယ်။ဒီနှစ်2018ခုနှစ်မှာ
မြို့ကြီးသုံးမြို့မှာတစ်ပင်တွေစိုက်ဖို့ပြင်ဆင်နေတာကိုတွေ့ရပါတယ်။တစ်ပင်စိုက်သူတွေဟာတနိုင်တပိုင်းတစ်ဖွဲ့လေးနဲ့စိုက်တယ်ဆိုပေမဲ့နောက်ဆယ်နှစ်ဆိုရင်တစ်ပင်တသိန်းလောက်ကျန်းကျန်းမာမာရှင်သန်လာတာကိုမြင်ရမယ်လို့ရည်မှန်းထားကြပါတယ်။မြစ်တာပန်းဦးရင်လို့ခေါ်တဲ့ပရိုက်တာအဖွဲ့လေးရဲ့တစ်ပင်စိုက်ပျိုးပုံစိုက်ပျိုးပြီးတစ်ပင်တွေကိုဂရုတစိုက်ထိမ့်သိမ့်ပုံတွေကိုတွေ့ရတော့သူတို့ရဲ့ရည်မှန်းချက်ဖြစ်တဲ့နောင်စနစ်မှာအရေးရာပင်တသိန်းဆိုတာဖြစ်နိုင်တယ်လို့ယုံကြည်ရပြန်ပါတယ်။စနစ်အတွင်းမှာတစ်ပင်တသိန်းဆိုတဲ့အရေးတော့ဟာနေလုံတယ်လို့ဆိုလို့ရပါတယ်။ဒါပေမဲ့လုံးဝမဆိုင်ဖြစ်တာတည်းဆိုင်နာဂိကာလာမှာပျက်စီးခဲ့တဲ့တစ်ပင်တွေကိုပြန်လည်ဖြည့်ဆည်းပေးဖို့အနည်းချင်းတော့အထောက်အကူပြုမှသိကြပါတယ်။ဒီလိုပဲတကူတော့ပရာဟိတာလုပ်ငန်းတွေလုပ်နေသူလူငယ်လေးတယောက်ကသူပရိုက်တာလုပ်ငန်းအတွက်တော်ရဲတောင်တဲကိုခီးထွက်တဲ့အချိန်တိုင်းမှာကျုံးပင်လေးတွေကိုတနိုင်တစ်ပိုင်းတည်သွားပြီးတော်ရဲမှာစိုက်ပျိုးနေတာကိုတွေ့ရပါသေးတယ်။အခြားမြို့ကြီးတွေမှာလည်းမြို့လိုက်လှုပ်ရှားနေတဲ့ပရိုက်တာသစ်ပင်စိုက်သူတွေရဲ့ပုံရိပ်တွေအပြင်ပဝင်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေကိုအထက်သရော်လှုပ်ဆောင်နေသူတွေကိုလည်းတွေ့ခွင့်မြင်ခွင့်ရနိုင်ပါတယ်။တက်တော်ဦးစီးအနေနဲ့လည်းသစ်ပင်စိုက်လူတွေကိုလိုအပ်တဲ့ပျိုးပင်တွေနဲ့ဒီပညာကူညီတွေလွတ်လပ်စွာပံ့ပိုးနေတယ်လို့စုံစမ်းသိရှိရတော့သစ်ပင်ဆိုင်လူသူတွေကိုစားအထူးပဲဝမ်းသာရပြန်ပါတယ်မိသားစုလိုက်ဒါမှမဟုတ်အဖွဲ့အစည်းလိုက်သစ်ပင်ဆိုင်လူသူများအနေနဲ့နှိစက်ရာတက်တော်ဦးစီးဌာနတွေမှာပြိုးပင်ပြိုးထုတ်တွေတောင်းယူပြီးဒီနှစ်2019မူကာလသစ်ပင်ဆိုင်ပွဲမှာမိမိတို့တက်နိုင်တဲ့ဘက်ကလွတ်လပ်စွာပါဝင်ကူညီလို့ရနိုင်ပါပြီအစာကောင်းမှအနှောင်းသေးချဆက်သူသစ်ပင်မဆိုင်မီမီနဲ့စိုက်ပြီးကာလာတွေမှာစိုက်ပြိုးမဲ့သစ်ပင်တွေကိုအလီလွင်မရှိပဲရှင်သန်စေဖို့တတိထားပြီးစိုက်တင်ပါတယ်ကျွန်တော်တို့နိုင်ငံဟာဒီမိုကရေစီလမ်းကြောင်းပေါ်မှာရောက်လာခဲ့ပါပြီဒီမိုကရေစီစနစ်ဆိုတာနိုင်ငံသားတိုင်းနိုင်ငံအရေးကိစ္စတွေကိုမြင်တက်ကြည့်တက်ပြီးတက်ညီလက်ညီနဲ့ကိုယ်တိုင်ပါဝင်ပူးပေါင်းနိုင်တဲ့စနစ်တစ်ခုပါကျမတို့ထက်ငင်းနေသိရသူတွေကမြမပြီတနံတလျားမှာကျက်စင်းဆုံးရှုံးနေတဲ့သစ်ပင်တွေကိုသူတို့နိုင်တဲ့လောက်အင်အားနဲ့ကွက်လက်ဖြည့်စိုက်ပျိုးနေကြပါပြီ။ဂျော်ဂျီယာနိုင်ငံမှာတွေ့ခဲ့ရတဲ့အသိပညာပေးဆိုင်ဖို့ထဲကလို့တတိပေးရမယ်ဆိုရင်တော့သစ်တော်သစ်ပင်ကျက်စင်းဆုံးရှုံးနေတဲ့တရက်ခံတွေကိုလက်ညှိုးထိုးနေုံနဲ့သစ်ပင်တွေကအလိုလိုပြန်မပေါက်လာနိုင်ပါဘူး။ပျက်စီးသွားတဲ့ခေယစနစ်တွေကလည်းပြန်လည်ကောင်းမွန်လာမှာမဟုတ်ပါဘူး။ဒါကြောင့်ပျက်စီးဆုံးရှုံးခဲ့တဲ့ကွက်လက်တွေကိုကျမတို့လက်တွေနဲ့အချိန်မီပြန်ဖြည့်တက်ဖို့ကပိုလို့အရေးကြီးလာပါတယ်။ဂျီမွန်သတင်းစာ2018ခုနှစ်ဇွန်လ5ရက်တနင်္လာ